ရှောင်းဟော်ကဘတ်စကားပေါ်မှာအသက်50အရွယ်ကိုဝင်ဆောင်တဦးကိုနေရာဖယ်ပေးခင်းပြီးယုံလေးတင်ဒါပေမဲ့သူကရုတ်တရက်လှမ်းဆွဲပြီးသူ့ကိုယောက်ျားလို့ခေါ်လိုက်မယ်သူမကြခင်အဖေဖြစ်တော့မယ်လို့ပြောလာမယ်လို့မထင်ထားခဲ့ဘူးရှောင်းဟော်ကအစကတော့အတော်ကြီးစိတ်မနှံ့ဘူးထင်ပြီးအလေးမထားခဲ့ဘူးဒါပေမဲ့ရက်အနှဲငယ်အကြာမှာတော့အဲ့ဒီအမျိုးသမီးကအမွာလေးတွေမွေးလာပြီးရှောင်းဟော်စီကို DNA စစ်ဆေးချက်နဲ့အတူရောက်လာခဲ့တယ်အဲ့ဒီကလေးတွေရဲ့ဖခင်အရင်ဟာသူပဲလို့ပြောတဲ့အခါလူတွေကရှောင်းဟော်ကိုတာဝန်မယူဘူးဆိုပြီးဝိုင်းဆဲကြတယ်တန်းရာကြီးချမ်းသာတဲ့သူ့ရီးစားကလည်းစိတ်တော်ပြီးလမ်းခွဲသွားတယ်လို့သူ့တငယ်ချင်းကလည်းသူ့ကိုအတော်ကြီးနာတွန်းပို့လိုက်ပြီးမင်းမမချင်းနဲ့လက်ထပ်ပြီးစာချုပ်ချုပ်လိုက်ကြံတဲ့အလုပ်တွေကိုငါကူညီပေးမယ်လို့ပြောတယ်သူ့နားကိုတဖြည်းဖြည်းတိုးလာနေတဲ့အတော်ကြီးကိုကြည့်ပြီးရှောင်းဟော်ဟာမတော်တဆခြေချော်ပြီးအဆောက်အုံပေါ်ကပြုတ်ကျသွားခဲ့တယ်ဒါပေမဲ့သူတေခါနီးထိနားမလည်နိုင်ခဲ့တာကသူအတော်ကြီးနဲ့ဘယ်တုန်းကမှမပတ်သက်ခဲ့ပဲဘာလို့စေတနာနဲ့နေရာဖယ်ပြီးလိုက်တာလေးကဒီလိုကြီးအဖေဖြစ်သွားတာလေဆိုတာပါပဲသူမျက်လုံးပြန်ဖွင့်လိုက်တဲ့အချိန်မှာတော့အဲ့ဒီအတော်ကြီးနဲ့ပထမဆုံးစတွေ့တဲ့နေ့ကိုပြန်ရောက်သွားခဲ့တယ်မောင်လေးအတော်ကြီးကိုနေရာလေးတစ်ချက်လောက်ဖယ်ပြီးလို့ရမလားဒါကိုမြင်တော့ရှောင်းဟော်တုံတုံရင်ရင်ဖြစ်သွားတယ်အရင်ဘဝကလို့အမှားမျိုးထပ်မဖြစ်အောင်သူဟာအဲ့ဒီအတော်ကြီးနဲ့ဘလူးမပတ်သက်မိအောင်ဆုံးဖြတ်ပြီးအိပ်ပျော်ခြင်းဟန်ဆောင်နေလိုက်တယ်ဒါပေမဲ့အတော်ကြီးကစစ်လုပ်ပြီးစပ်ပြီးအိတ်ချင်အောင်မဆောင်နဲ့တော့ကားပေါ်တက်တုန်းကသူ့ကိုတိတ်ချကြည့်ခဲ့တာမြင်နေလို့ပြောတယ်ဘေးကလူတွေကလည်းအဲ့ဒါကိုမြင်တော့ရှောင်းဟော်ကိုကုတူရအောင်ကိုဝင်ဆောင်ကိုနေရာဖယ်ပြီးဖို့ဝိုင်းပြောကြတယ်အဲ့ဒါကိုကြားတော့ရှောင်းဟော်ကပတ်လေးကိုကြည့်လိုက်တော့ဘတ်စကားပေါ်မှာနေရာအလုပ်တွေအများကြီးရှိနေတာကိုပွေလိုက်ရပြီမဲ့အတော်ကြီးကသူ့နေရာကိုပဲစစ်လူချင်နေတာသူထိုင်ခဲ့တဲ့ခုမှာထိုင်နေသူ့ဘိုက်ထဲကကလေးကသူ့နဲ့ပတ်သက်သွားမှာဆိုလို့သူခေါင်းကိုက်နေလို့မထနိုင်ဘူးဘေးမှာနေရာအလုပ်တွေအများကြီးရှိတာပဲလို့ပြောလိုက်တယ်ဒါပေမဲ့အတော်ကြီးကရုတ်တရက်ဘိုက်ကိုကိုက်ပြီးတကယ်ပဲနာနေလို့လမ်းမလျှောက်နိုင်တော့ဘူးသူ့ကိုနောက်နားထိတွေးပြီးပါလို့တောင်းဆိုလာတယ်အဲ့ဒါကိုမြင်တော့ရှောင်းဟော်ပူပြီးတန်တရားဝင်လာတယ်အတော်ကြီးရဲ့လုပ်ရက်တွေကသူ့ကိုတစ်ခုခုနဲ့ထိတွေ့မိအောင်လုပ်ဖို့ကြိုးစားနေတယ်လို့ပဲဒါပေမဲ့သူစဉ်းစားနေတော့ကပဲဘတ်စကားကရုတ်တရက်ဆောင်းသွားပြီးအတော်ကြီးကသူ့အပေါ်ကိုလေးကျလာတယ်ရှောင်းဟော်ကလည်းချက်ချင်းကြိုးပူအင်းနဲ့ခံလိုက်တယ်နောက်ကလူကစိတ်ပူလို့လာထီတော့အတော်ကြီးကသူ့ကိုမထိနဲ့ဆိုပြီးတွန်းထုတ်လိုက်တယ်ဒါကိုမြင်တော့ရှောင်းဟော်ကသူ့အတွေ့ကိုပိုးသေးချသွားပြီးအတော်ကြီးနဲ့လုံးဝမထိတွေ့မိအောင်ဆုံးဖြတ်လိုက်တယ်ဒါပေမဲ့လူတန်းကြီးတယောက်ကမနေနိုင်ပဲရှောင်းဟော်ကိုဆွဲထုတ်လိုက်တယ်အတော်ကြီးကသူ့ခုံမှာထိုင်တော့မယ်ဆိုတာသိလိုက်တဲ့အခါရှောင်းဟော်ကစိတ်ပြန့်ဖြတ်ပြီးခုံပေါ်ကိုတတွေးထွေးချလိုက်တယ်အတော်ကြီးလည်းမတက်တာတော့ပဲဘေးကခုံမှာထိုင်လိုက်ရတယ်အဲ့ဒါကိုမြင်တော့ရှောင်းဟော်ကမှတ်တိုင်းတစ်ခုစောပြီးဆင်းလိုက်တယ်ဒီတစ်ခါတော့အရင်ဘဝနဲ့မတူတော့ပဲအတော်ကြီးကသူ့နောက်ကိုလိုက်မဆင်းလာဘူးအရင်ဘဝတုန်းကအတော်ကြီးကကုမ္ပဏီအထိနောက်ရောက်ငန်းလိုက်လာပြီးသူ့ရဲ့ပစ္စည်းတွေကိုကင်တွယ်ခဲ့တာကိုသတိရပြီးရှောင်းဟော်ကုမ္ပဏီကိုအပြေးသွားခဲ့တယ်တန်ရှင်ကြီးအတော်ကြီးကိုခေါ်ပြီးသူ့ရဲ့ပစ္စည်းအားလုံးကိုအမှတ်အိတ်ထဲထည့်ခိုင်းလိုက်တယ်အခုတော့စိတ်ချရပြီလို့ထင်နေတော့လှည့်ကြည့်လိုက်တော့အတော်ကြီးကမန်နေဂျာနဲ့အတူကုမ္ပဏီလေးကိုဝင်လာတာတွေ့လိုက်ရတယ်ရှောင်းဟော်လေးကြောက်လန့်ပြီးခြံတော့ပြုတ်ခွေသွားတယ်အတော်ကြီးကကုမ္ပဏီကိုဘယ်လိုရှာတွေ့တာလဲဆိုတာသူနားမလည်နိုင်ဘူးအတော်ကြီးကဝန်ထမ်းအစ်စ်လားဆိုပြီးလုပ်ဖို့ကင်ဖက်တွေကမီးကြတယ်အဲ့ဒီမှာရှောင်းဟော်ကအကြံတစ်ခုရပြီးချက်ချင်းပဲမန်နေဂျာကိုအလုပ်ထွက်စာတင်လိုက်တယ်မန်နေဂျာလေးအော်သွားတယ်မန်နေဂျာကသူ့ကိုတားပြီးမယ်ရှောင်းဟော်ကတော့ဘယ်လိုပဲဖြစ်ဖြစ်အတော်ကြီးနဲ့မပတ်သက်မိအောင်ဆုံးဖြတ်ထားပြီးသားပါငါတို့ကလေးလေးတွေမကြခင်မွေးတော့မှာငါဘိုက်ထဲမှာအမျိုးလေးတွေရှိတာနော်မင်းပိန်ပါလေငါတို့သားမီး၃ယောက်ကိုတကယ်ပဲပြစ်ထားတော့မှာလားဟေးသူမွေးတော့မယ်ထင်တယ်ကားတစ်စီးလောက်အမြန်ခေါ်ပေးကြပါဦးလုံးဝမဖြစ်နိုင်ဘူးအဲ့ဒီကလေးတွေကငါကလေးတွေမဟုတ်ဘူးရှောင်းအန်မင်းငါကိုယုံပါတကယ်ပဲအံ့ဩဖို့ကောင်းလိုက်တာအမြွာသားလေးတွေလားငါကလေးမဟုတ်ဘူးလို့ပြောရုံနဲ့ပြီးသွားရောလားမင်းကလေးမဟုတ်ဘူးဆိုရင် DNA စစ်ဆေးဖို့ရဲရဲဝံ့ဝံ့လုပ်ရဲလားအခုပဲလွတ်လိုက်တော့